ပါမယ်ရှင်အားဆိုဒီမှာတုံးမိနစ်ပြည့်တော့တိုင်မီလေးခေါ်ပြီးပါမယ်ဆရာရုပ်ရှင်မယူတရားချင်းစဉ်းစားပြီးရေးလဲရပါတယ်တကယ်လို့စိတ်ရင်းမှမတင်မကြားပြည့်လဲပြီးနားအတူနဲ့ဆွေးနွေးပြီးတော့ရေးလဲရပါတယ်ရှင်ဟုတ်အားဆရာရုပ်ရှင်မယူနဲ့ဆရာရုပ်ရှင်မယူအခုမူလရန်တင်ဆရာမတရားအနေနဲ့ဂျုံတရားနိုင်တဲ့အခက်ခဲတွေကိုဖွဲ့ရဲမှာလဲအကုန်လုံးစဉ်းစားထားပြီးတော့ဒါစဉ်းစားပြီးသားလ
ည်းခုနကပြောသလိုပဲတိတ်ပြီးတော့မထွက်ပြောပြတဲ့ဆရာဆရာမတွေကဥစားပေးပြီးတော့လည်းထပ်ပြောစီချင်ပါတယ်ထွက်ပြောပြီးသားသူတွေလည်းရပါတယ်เนาะအခက်အခဲလေးပေါ့ဒီလုပ်ငန်းလေးလုံးလို့ရှိရင်ဘယ်ပိုင်းလေးတွေကိုခတ်နိုင်လဲအဲဘယ်နေရာတွေကတော့အချိန်မလောက်တာဖြစ်နိုင်တယ်အဲ့လိုမျိုးလေးတွေကိုပြောပြစီချင်ပါတယ်ဟုတ်โอเคဆရာရုံးစပါးရအောင်ဒီဆရာဆွေးနွေးပြပါမယ်ရှင်ဆရာရုံးစပါးရကြားလားမသိဘူးဆရာတန်လေးကိုကျားပါတယ်ဟောကျွန်တော်လေ့လာပြီးတော့ကျွန်တော်တို့ဘေဘာသွားတင်နေတာခက်ခဲနိုင်တယ်ကျွန်တော်ပြီးပြည့်ရတာဒီတခြားမီဒီယာတွေကကူးဆက်နိုင်တဲ့ဒီလမ်းလေးကူးဆက်နိုင်တဲ့ဒီလမ်းလေးလေ့လာအင်္ဂလိပ်ဝတ်ဆက်ဆက်ချင်းအဲ့ဒါကဒီဒေးလမ်းကလေးကိုကျွန်တော်တို့က DM message ကိုလည်းရအောင်ပေးရမယ်အမေကိုကရှင်းပြတဲ့ခါမှာလေကလေးနားနေနိုင်တဲ့တုံးလုံးလေးတုံးအောင်ပါအဲ့ခါကျလို့ရှိရင်ကိုပြောလိုက်တာလည်းဒီခါလေးကျရင်သိနေတယ်လို့ပြောလဲပြောလိုက်လို့မှားသွားရင်လေကလေးဆိုတာတုံးပြီးပေါ့ပြန်ပြောတယ်ဟာဆရာကလူကြီးပြောလိုက်တာအဲ့လိုမျိုးဆိုလေကျွန်တော်တို့လည်းမပေါ့အဲ့တော့ဒီကလေးကလည်းသိကိုသိသွားရမယ်ဒီပြင်ကားသာပေါက်ပြောက်ဖို့လေအဲ့ကျွန်တော်တို့ဘယ်လိုမျိုးရှင်းပြနိုင်လဲအဲ့ဒါလေးတစ်ချက်ကျွန်တော်သိတယ်ဟုတ်အားဆိုဆရာပြောတဲ့အခက်အခဲကိုဆရာရုပ်ရှင်မရုပ်အနေနဲ့ဘယ်လိုမျိုးဖြေရှင်းရင်ကောင်းမလဲဆိုတာလေးတစ်ဖက်ကအဖြေလေးဘယ်လိုအဖြေမျိုးဘယ်လိုမျိုးဖြေရှင်းလို့ရှိလဲဆိုတာလေးဟုတ်ဟိုဘယ်လိုလဲဆိုတော့တင်းတင်းကြပ်ကြပ်တဲ့ဒီ message ကိုဒီကိုနှလုံးသားလေးရအောင်ထည့်ရမှာဆိုတဲ့အခါကျတော့ဟိုပြောတင်ပြောတဲ့စကားလုံးတွေတော့ကျွန်တော်တို့ကတော့ဟိုနားရှင်းဆရာပါဖြစ်ဖြစ်ပေါ့လေကျွန်တော်တို့ကတော့ဒီချိန်မှာတော့ကျွန်တော် message ပြီးလို့ပြရတော့ဘယ်လိုစကားဟုတ်ကဲ့ဆရာတို့ဒီညမှာဒီယောဂနဲ့ပတ်သက်လို့တော့ဟုတ်ခံစားနေကြမှာလို့ဟုတ်ကဲ့ပြောတင်လို့လည်းတင်းတင်းနဲ့စကလုံးမစီရတော့သူနှလုံးသားထဲမှာရောက်သွားတော့လည်းကျွန်တော်သူ့ဘောမှာစစ်ဆိုင်ဖြစ်ပါလို့ဟုတ်ကဲ့ဆရာမို့ထိုင်ထိုင်ရမယ်ဒီလိုလိုလေးကိစ္စလေးတွေ့လို့ပုံပုံလေးလေးနဲ့လင်ခွေရမလို့လင်ဒူရမလို့ဆိုတာဟုတ်အတီးကြောင့်ဒီတော့ရှင်းပြနိုင်မှာဒါနားရှက်ဆရာအလုံးပုံကိုရှက်ဆရာသင်ခန်းစာပုံဆိုတော့သူ့ကိုကျွန်တော်ကတော့ပြောတင်တယ်လို့ကျွန်တော်ယူဆဟုတ်ကဲ့ဟုတ်ဟုတ်ကဲ့ဆရာကျေးဇူးတင်ပါတယ်။ဟုတ်ဆရာကြီးကပြောတာကြောင့်ခလေးတွေနဲ့လိုက်ရောညီထွေပြည့်မဲ့အတုံးနှုံးမျိုးပေါ့နော်ပြီးတော့မှန်လဲမှန်ကန်ရမယ်။ဟုတ်ဟိုပါပေါ့ပြောမဲ့ဆိုတော့ဒါကတော့ self education နဲ့ဆိုင်တယ်လို့ဆိုတယ်။ဟုတ်အဲ့တော့လေကြားမှကလေးတွေကိုဖွဲလိုက်လို့ပေါ့။ကြားလေးတစ်ခါမိန်းကလေးတစ်ခါဒီကြားကိုပြောမဲ့ဆိုတော့နော်။ဟုတ်ကလေးတို့တော့မှန်တယ်ဆရာလုံးလုံးလိုက်လမ်းပြသွားမယ်ဆိုတော့ကလေးကပြောချင်းပြောဟုတ်ဟုတ်ကျေးဇူးတင်ပါတယ်ဆရာကျောင်းမှာဆွတ်မယ်ဆိုရင်ဒီစကားဒီစကားကျွန်တော်ပြောရမှာပဲတော့ခက်တယ်ပြောတော့တော့ကျွန်တော်ပြောပါဟုတ်ကဲ့ဆရာရောဒီစကားဒီစကားကျွန်တော်ပြောရမှာဟုတ်ကဲ့ပါဟုတ်ကဲ့ပါဟုတ်ကျောင်းလည်းဒီစကားပြောမှာတော့ဟုတ်လားဒီစကားပြောမှာဒီကျောင်းကမှာကျွန်တော်ဖွဲ့လို့ရမှာရပါဟုတ်ကျောင်းကလည်းကျွန်တော်ပြောဖွဲ့လို့ရတယ်ဟုတ်ပြဿနာကျွန်တော်ကျောင်းမှာကြောင့်ဖြစ်တဲ့ပြဿနာပဲဟုတ်မင်းကျောင်းမှာဝင်ချေပြောရမှာဒါပဲလို့လေဟိုဘိန်းကလေးချင်းဒါမှမဟုတ်ယောက်ျားလေးချင်းဒါဆိုဆရာယောက်ျား
ဟုတ်အဲ့ဒါဆိုရင်သူတို့အတွက်ကအတူတူဖွင့်ဆောင်ပြီးတော့နားထောင်ပြရတာမဟုတ်သေးဘူးကွာတခြားအယူဝါဒကိုလည်းမဝါနိုင်ဘူးဟုတ်ကဲဆိုလေကျမဒီချက်နဲ့ပတ်သက်ပြီးတော့နည်းနည်းအချင်းချုပ်ပြီးတော့ဆွေးနွေးကြည့်နေတယ်ပေါ့နော်အာဆရာရုပ်ရှင်မတို့ပြောရရင်အားလုံးကိုပေါင်းပြီးကျမခေါင်းထဲမှာတွေးမိတာအကြောင်းကျမတို့ကဒီမှာဒီတင်ငန်းဆောင်မှာတေချာလေးလာကြည့်မယ်ဆိုလိန်တူလိန်ခွဲဆက်ဆံခြင်းအကြောင်းကိုအသေးစိတ်ကြည့်ရှင်းတာတော့မပေါ့ရှင်လိန်တူလိန်ခွဲဆက်ဆံခြင်းကိုမလုပ်ရအောင်ဒါပေမဲ့ခုနကဆရာပြောသလိုမျိုးပေါ့တကယ်လို့ကလေးကတိကျင်လို့မေးလာခဲ့တယ်ဆိုရင်ကျမတို့ကျောင်းနေမှာစာကြည့်ရိုက်တော့လဲရှိရင်ရှိမယ်ဒါမှမဟုတ်ခုနကဆရာမပြောသလိုကျမရဲ့အသိပညာပေးအစီအစဉ်အနေနဲ့ပေါ့နော်ကလေးတွေဒါသူတို့နဲ့တင့်တော်ပြီသူတို့နားလည်နိုင်တဲ့စကလုံးသုံးပြီးတော့ရှင်းလို့ရတယ်အဲ့ဒါကတော့တနေနဲ့တနေလဲတူမှာမဟုတ်ဘူးရှင်တင့်တော်ရဲ့စကလုံးဆိုတာကလေဘာလို့လဲဆိုတော့နေမနေတဲ့ကလေးတွက်သူတို့နဲ့ပတ်ဝန်းကျင်မှာရှိတဲ့ဟိုဖြစ်ပြနေရရင်လည်းဆက်ဆက်ပြီးတော့ကျမတို့ရှင်းပြရမှာဖြစ်တယ်ရန်ကုန်ဆိုလဲရန်ကုန်အနှစ်ယောက်ပေါ့နော်ရန်ကုန်ဆိုတော့ပွင့်လင်းနေပြီဆိုတော့လေအများကြီးရှင်းပြရစရာမလိုနောက်ပြီးတော့ကျမတို့နားလည်တာလိန်တူလိန်ခွဲဆိုတာကဒီမျိုးပေါင်းရင်ကပေါ်မှာအခြေခံပြီးလူတွေကိုခွဲခြားထားတယ်ယောက်ျားနဲ့မိန်းကလေးကွဲတယ်ဒါဒီလောက်ကိုအခြေခံသိရဆိုရင်တော့ကလေးတွေအနေနဲ့နားလည်ဖို့တိတ်ပြီးတော့ခက်ခဲမယ်လို့မထင်ဘူးရှင်ဒီဒီဟာကတော့ဒါကျမတို့စဉ်းစားမယ်အချက်တစ်ချက်ပေါ့နော်ဒါပေမဲ့ဒီကြောင်လည်းအသေးစိတ်ကြီးပြောထားအောင်မဟုတ်တယ်လို့ပြီးတော့ကျမတို့အရင်တန်းနေမှာလဲလေဟိုညင်းမာကွယ်တို့နောက်ပြီးတော့တခြားဆဲချော်တက်ရွယ်တို့တခြားတင်ငန်းဓာတ်တွေလည်းကျမတို့ကရှိနေမှာဆိုတော့အဲ့တင်ငန်းဓာတ်တွေမှာပါရဲ့အကြောင်းအရာတွေသကလုံးနေနေကျမတို့ချိတ်ဆက်ပြီးတော့စီရရဲ့အတက်ပညာနဲ့တက်မိုးပြီးတော့ရှင်းပြမယ်ဆိုရင်တော့အဆင်ပြေနိုင်မယ်လို့ယူဆပါတယ်နော်ဟုတ်ဟုတ်ဒါကြောင့်ဒီတော့ပြည်ထောင်စုကျွန်တော်ခုဒီကိစ္စလေးတွေပြချစ်ချက်တွေပြောပြတော့ဟုတ်ဒီကိစ္စလေးမှာပေါ့ဒီသင်္ကန်းဆောင်မှာပေါ့လေစကလုံးကလုံးဝမထိုင်ကြဘူးတိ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 ကမှာတည်းပြဟုတ်ကိုလုံးလာလို့တကယ် message ပေးချင်တယ်ဟုတ်ကဲ့ကျွန်တော်ဒီတော့ပြပြတော့ဒီခုရှိတယ်ကျွန်တော်ခုဒီ AMD ရဲ့ရောမှာဖြစ်ခွင့်ရတယ်ကျွန်တော်တို့ဒီလိုသားမျိုးတုံးပြနေတဲ့ဒါကိုတော့ဟုတ်တချို့ဆိုရင်ဒီကုလုံးတွေကျွန်တော်ပြန်မှာလုံးလာတာထွက်ပြန်ကြတယ်ကလေးတွေကကျွန်တော်တို့ဒီမှာလူစီပေါင်းဆိုပြီးတော့ထားမှုကြတာဟုတ်ဟုတ်ဒီလိုဒီကိစ္စနဲ့ပတ်သက်ပြီးတော့ကျွန်တော်ဒီကိစ္စလေးတွေစကလုံးပေါ်တယ်အချင်းဒီမှာတော့သူတို့နှလုံးသားထဲမှာဟိုဒီစင်ငန်းတော်စပြီးတော့ချစ်တဲ့အတန်းလာစပြီးတော့ဒီဟာနဲ့ပတ်သက်တဲ့ message ရတော့တော့အတိအဝါကိုတည်တည်နေလို့စားဟုတ်ကဲ့ပါဆရာကြီးဟုတ်ဆရာကြီးပြောသလိုပြောမှန်ကန်တဲ့သတင်းချက်လက်တွေကိုကလေးတွေကိုပေးရမှာပေါ့နော်ဟုတ်ဟွာဟုတ်ဟုတ်ဒီချက်ဟုတ်ဆရာဆိုးရင်နေရတာပေါ့နော်ငန်းစားပါနေတာကျမအမေပေါ့သူကလေပထမဦးဆုံးကလေးကိုခံမှန်းမေးဖို့မေးတာဟုတ်ဒီပုံလေးဆိုရင်ဦးနိုင်လားဒီပုံလေးဆိုရင်မဦးနိုင်ဘူးလားခက်ကလေးကလေးရဲ့စာအုပ်စာပြတာ25မှာဆိုပြီးချစ်ရတဲ့ပြရမျိုးကိုပေါ်ပြလို့ခိုင်းတာဟုတ်ကျွန်တော်တို့အကနေရောရှင်းသွားတာကလေးနဲ့ဒဏ်ရာရတဲ့စင်ဖူးဆက်နိုင်တယ်ဆိုတဲ့အဲ့ဒီ message ရှင်းတဲ့အဲ့လမ်းကြောင်းတော့ပြောပြဆိုရင်တော့ဟုတ်ကဲ့ဟုတ်ကဲ့ရှင်တင်ငန်းစာအစဆုံးလေတေးချာလေးပေါ့နော်ပြင်ဆင်ပြီးတော့တင်မယ်ဆိုရင်ဘယ်နေရာလေးမှာပြပြီးတင်မယ်ဘယ်နေရာလေးတော့ဖော့ပြီးတော့တင်မယ်ဆိုတာကဟိုအနည်းဖြစ်လို့ရတာပြီးတော့ဆရာကြီးပြောသလိုမှန်ကန်တဲ့သတင်းချက်လက်တွေကိုလည်းခြံခဲ့လို့မရဘူးပေါ့နော်နောက်ထပ်တစ်ချက်ဟိုဆရာဆွေးနွေးထားတာလေးတစ်ချက်လောက်ထပ်ပြီးတော့ဆွေးနွေးပေးစီကျမလေးခုန decision ကတ်နဲ့ပတ်သက်ပြီးတော့ဆရာပြောလိုက်တာလေးကြားလိုက်လို့ရှင်ကျမတို့အဲ့ဒါတော့အကြောင်းအရာပိုင်းအရင်မရောက်တော့အောင်ပေါ့နော်အခုတင်နီးပိုင်းလေးကိုပြန်လှည့်ပြီးတော့ဆွေးနွေးကြည့်ဒီတင်ငန်းစာပြီးတော့နောက်ဆုံးချက်မှာပြည့်ချက်ကမှာဒီလိုမျိုးအချိန်10မိနစ်လည်းပေးထားတာတွေ့ရတယ်။ဟုတ်။ဒါပေမဲ့ကျောင်းသားများတဲ့အခါဒီပေးထားတဲ့အချိန်10မိနစ်နဲ့ဒီကလေးတွေရေးမှနဲ့ဆရာကဒါရီကိုမျက်စိမှနဲ့ဘက်ကလေးတွေပြန်ပြီးတော့ဖတ်ပြီးရေးမှနဲ့နောက်တစ်ခါကျောင်းသားတွေလည်းကိလေသာခိုင်းမှနဲ့ကျောင်းသားများရဲ့တကယ်ချင်းချင်းများလောကလာများဖြစ်နိုင်လားလို့ပြောတာ။ဟုတ်။အဲ့ရနဲ့ပတ်သက်ပြီးတော့တခြားဗာမျက်ထက်ပြီးဖြည့်ဆွက်ခြင်းလည်းမသိဘူးရှင်။ဒီဆရာပြောတာကတော့ decision cut ကိုလုပ်တဲ့အခါမှာအချိန်အခက်အခဲအနေငယ်ရှိနိုင်တယ်ပေါ့နော်ဒါတော့ဘယ်လိုမျိုးဖြေရှင်းရင်ကောင်းမလဲပေါ့ဆိုတော့အဲ့ဒါဒီပေါ့နော်ကျွန်တော်တို့ decision cut တုံးတဲ့အခါမှာနော်ခုနဆရာပြောတဲ့ခက်ခဲရ10မိနစ်တင်ပေါ့ကျွန်တော်က live လောင်းပေါ့သူ့ရဲ့တခြားလုံးကိုကြည့်ရနော် live key ဆိုတာကကျွန်တော်တစ်ချိန်နဲ့တင်ရတာပေးလိုက်ပြီးမပြီးသွားဘူးနော်ကလေးရဲ့ဘေးဘက်ချင်းချက်စီကြောင်းလာတယ်စောင့်ကြည့်ရုံလေးတစ်ခုတည်းနဲ့ကျွန်တော်ကဒီ10မိနစ်လောက်နဲ့စောင့်ကြည့်လို့မရဘူးနော်အဲ့မှာခက်ခဲအများကြီးရှိတယ်ဟုတ်ဟုတ်တယ်မလားနော်သင်္ကန်းလာတဲ့နေရာနဲ့မတူနိုင်ဘူးနော်အဲ့တော့အဲ့ဒီဒသင်္ကန်းကြီးရေးလိုက်ရုံလောက်နေတယ်အချိန်ကမရဘူးအဲ့တော့ဒါကြီးကတင်းင်းထဲမှာဆက်တွေ့ဟုတ်နော်တင်းင်းထဲမှာတွေ့မှာခုနကဆရာမပြောတော့တာရှိတယ်နော်ကျန်တဲ့အရန်စာတင်ရင်မှာတော့ပါလို့လည်းပါတယ်ဟုတ်ကဲ့တင်းင်းထဲပြီးရင်မှာပြီးဟုတ်ကဲ့ဆရာကြီးဆယ်မိတော့လည်းပြီးရင်မှာပြီးမှာသူကစောင့်ကြည့်ရတဲ့လုပ်ငန်းတွေကပါတယ်ဟုတ်ခုနအေယိုပြန်မြဝေတဲ့လုပ်ငန်းတွေတော်တော်သိရအဲ့ဒါဒီတင်ငန်းတာပြီးကျွန်တော်ကဒီတင်ငန်းတာဆိုရင်ကျန်ရတာကကျွန်တော်ကကျောင်းသားတွေမပြီးဘူး။နောက်မှဆက်လက်ဆောင်ရွက်ရလုပ်ငန်းကြတာပါဖြစ်တယ်။မိဘတွေကလည်းပြန်ပြောပါ။ခုနကကျွန်တော်ပြောရတာအဲ့ဒါလေ။နောက်ခက်ခဲဘယ်လိုပြောမလဲ။ဒါလေးကိုကျွန်တော်ဆက်လက်ပြောလိုက်မယ်။လိန်တူလိန်ခွဲကျွန်တော်တို့ကလေးတွေကခုကမအားတော့ဘူး။တင်ရောဟောပါလေဒါကြီးကတင်ခဲ့ပြီလိုက်တင်းပါ။နောက်အစ်
အချိန်မှာဒီမြို့ပေါ်တွေဒီဝန်ထမ်းတွေမှာဒေါက်ဆေရှင်တွေပတ်သက်ပြီးတော့ဒီ HIV เนาะဆက်ပညာပေးနေရအများကြီးရှိခဲ့တယ်။ကလေးနားလည်အောင်ဥကနေသူတဲ့နေရာမှာလည်းကွဲအောင်ပြီးတော့ပြောပြလိုက်။เนาะနေကျူတာပါတဲ့။နေနာမှာတော့သူ့ဘေးမှာเนาะယောက်ျားချင်းယူတာ။เนาะကလေးနားလည်အောင်ပြောလိုက်မယ်ဆိုရင်အချောက်ဟုတ်တယ်မလား။ဒါဆိုရင်နေကျူ။အဲ့မှာကကျွန်တော်ဒါလေးပြောပြီးဖြည့်ပြောနေတာ။ယောဂါဘိုးရှိသောသူနဲ့အဲ့ HIV ဘိုးရှိသူနေကျူနေဝဲ။အဲ့စာမှာပါတဲ့ဒီကအမားပြေဘူး။ဘာဒီပုံလို့ကြည့်ရတယ်ကျွန်တော်ကခေါင်းနေရ decision ချလို့မရဘူးသီတူကမျှဝေခြင်းကလေးတွေစိတ်ထဲမှာဆွဲသွားနေတာသီတူကမျှဝေသုံးတာနဲ့ယောဂရမလားယောက်ရှိမှာစာပုံထဲမှာခိုက်တဲ့လို့သိတယ်နော်ယောဂဘုံရှိတော့သူသုံးတယ်ပြီးတော့သီတူအပ်နော်ဒါပါမှုပါမယ်နော်ဒီပုံလေးကိုကြည့်နေရရင်မိခင်မဒရီသားလို့ကုသခြင်းဒရီသားဆောင်လာတဲ့မိခင်တိုင်းကလေးကုဆက်မလားအဲ့ဒါလုံနေနော်ဒီပုံလေးကြည့်ရတယ်အဲ့ညာနဲ့မပြည့်စုံဘူးနော်ဒါခက်ခဲကြမှာကကျွန်တော်ပြောတဲ့နေရာကိုခက်ခဲကြည့်ပြီးတော့ဒီမှာလေ့ကျင့်ခံပေးတာလေနော်ခက်ခဲအတွေ့မှာကျွန်တော်တို့ကျွန်တော်တို့တွေကတွေ့ပြီနော်ဆရာကြီးရေးပေးတော့မှာပေါ့နော်ဟုတ်ဟိုဒါရဲ့အသင်္ကန်းတာကျွန်တော်ဟောပြောဝဲလို့ဆိုဒီဘုံလို့တော့ကလေးရမေးတယ်နော်လိန်ဆက်ဆံရေးကဘာလဲလို့ KG ကလေးရမေးတာဆရာတို့တွေ့မှာအဲ့ခက်ခဲရနော်အဲ့တော့တောက်ကြည့်လို့မှာပြေတဲ့မေးရှိတယ်ခုနကဒီလိန်ယူတဲ့နေဝဲပြောကြည့်မရပြီကျွန်တော်တို့ကနော်ပြေတဲ့မေးရောက်ကြလေးနော်မင်းကလေးဒိတ်တူလားမတူဘူးဒါလေးမကွဲလိန်ခွဲဆိုရင်ကျွန်တော်ကပြုတ်ပြလို့ရတယ်အဲ့ဒီလောက်ကြည့်အောင်လေးမခက်ခဲတော့ဘူးဒီအလုံးလုံးလေးကိုပြောတာပါနော်ယောက်ျားကြီးယူလာရှိတယ်မိန်းမကြီးယူလာရှိတယ်ဒါတွေကလက်တွေ့မှာအများပတ်ဝန်းကျင်မှာအများကြီးမြင်နေရတာပါလေဒီမှာဆိုရင်လေလေလူလေးတော့ပဲပြောလို့ပဲကျန်တဲ့ခရစ်ချဘောက်ဆက်စုနဲ့ဆက်အယူပေးလို့လားအားကြီးမြင်သွားပြီကလေးနဲ့တော့ဒါတွေတော့ပြန်ပြည့်ကြရအောင်ဟုတ်ကဲ့ဒီဝဲနဲ့အခက်အခဲမဖြစ်ပါနဲ့ဟုတ်ဟုတ်ကဲ့ဆရာကြီးဟုတ်ဟုတ်အဲဆိုရင်တော့ဆရာကြီးပြောရလေတော်လေးပြည့်စုံသွားပြီဆိုတော့အားလုံးပဲကျေးဇူးတင်ပါတယ်ရှင်အခုအချိန်ရတယ်ပြည့်သွားပြီဆိုတော့လေဆရာကြီးတို့ဆရာမကြီးတို့အနေနဲ့ဒီဆရာလမ်းကြီးကိုပြန်ပြီးသင်တန်းပေးရခါမှလည်းဒီဖွဲ့စည်းပုံကိုလေ့လာတဲ့အပိုင်းရဲ့နောက်ပြီးတော့သင်ကြားတဲ့ခါမှတွေ့နိုင်တဲ့အခက်အခဲတွေအပိုင်းရဲ့ပေါ့နော်အဲ့ဒါတွေကိုသေချာဆွေးနွေးပြီးတော့ပြန်ပြီးတော့သင်တန်းပေးနိုင်မယ်လို့လည်းမျှော်လင့်ပါတယ်ရှင်ကျေးဇူးများကြီးတင်ပါတယ်ရှင်ဆရာကြီးဆရာမကြီးများမင်္ဂလာပါကျွန်တော်ကတော့life day curriculum အဖွဲ့ရဲ့ curriculum development team member ဦးတည်ဝင်နိုင်ဖြစ်ပါတယ်ခုနလည်းဆရာကြီးဆရာမကြီးကိုဗီဒီယိုကြည့်ကြရတယ်เนาะအဲ့တော့ဗီဒီယိုကြည့်ကြရတဲ့အကြောင်းမူဆိုရဲလုံးဝမကြောက်တော့ဘူးเนาะနောက်တစ်ခုကျွန်တော်တောင်းပန်ဆရာရှိရာဒီထဲမှာ spelling error တစ်ခုရှိရတယ်เนาะခုနဆရာကြီးဆရာမကြီးဆရာမကြီးတို့လည်းမြင်ပါပါအဲ့ဒါကြတော့အမှန်တကယ်ကျွန်တော်ရဲ့ဒီရေးတဲ့ lesson ထဲမှာကတော့ကျွန်တော်ကအမှန်တည်းရေးပြီးသားပါတကယ်တော့ဟို react ချင်းလုတ်တဲ့အခါမှာလေအဲ့ခလေးရလဲကိုယ့်ရဲ့ကိုယ်နဲ့ရင်ကြီးတဲ့ခလေးပါမဟုတ်ဘူးပြီးတဲ့အခါကျတော့လဲဘေးကလဲအများကြီးလုံးတယ်ကိုယ့်ရဲ့သင်နည်းတွေကိုလဲဒီထဲမှာအများကြီးထည့်ကျင်နေဆိုတော့တကယ်ကို excited ဖြစ်ပြီးတော့မှားသွားတယ်တကယ်ဆရာကြီးဆင်မကြီးကိုတောင်းပန်ပါတယ်နော်ဟုတ်ကဲ့ဆရာကြီးကိုတောင်းပန်ပါမယ်ကျွန်တော်လဲဆရာမှားတာရှိတယ်ဒါပေမဲ့ဒီအခွေကြီးကိုတမြိုင်ငံလုံးကိုဖြတ်လိုက်ပြီဟုတ်အဲ့ဒီအတွေ့ကကျွန်တော်တို့ကဘယ်လိုဖြေရှင်းရမှာလဲဟုတ်အမှန်တကယ်ကျွန်တော်တို့ကလဲလေအဲ့ဒီလုတ်ကိုအောင်အဲ့ဒီလုတ်ခွာလဲနောက်တစ်ခါကျတော့ဒီ thanks ကိုဖြတ်ပလိုက်များအဲ့နေရာကိုကျွန်တော်ပြောတာအဲ့ thanks ကိုပြန်လုတ်ခွာလဲအဲ့ခါလေးအဆင်မပြေဘူးဖြစ်သွားလို့လေတုံးငန်းမှာမှာဟုတ်တယ်ဆရာဆရာတို့ကိုကျွန်တော်မပြောချင်ဆရာဟုတ်ကဲ့ပါဆရာကြောက်ပြောချင်မဟုတ်ပါကျွန်တော်ကဒီအရေးဖြားလိုက်တဲ့အတွက်ကြောင့်မို့လို့ကျွန်တော်တို့တော်တော်ခက်ခဲသွားတာပြီပါပါအဲ့ဒါကြောင့်ဟုတ်ဆရာနဲ့ကျွန်တော်တို့ကဒါဟုတ်ပဲဟုတ်ကျွန်တော်ဘက်ကလည်းဒါနည်းနည်းတောင်းပန်ထားတာပါအဲ့ဒါကြောင့်ဟုတ်အဲ့ဒါကိုလည်းကျွန်တော်တို့ဖြတ်ဖို့စူးစမ်းတဲ့အခါမှာဟိုဒီဟွာကဘလို့မှဟိုဒီ sense ကလိုချင်တဲ့ရှေ့ကသင်နည်းကပတ်သက်က sense ကိုလိုချင်တဲ့အခါကျတော့ဘလို့မှအဆင်မပြေတော့အဲ့လိုဖြစ်သွားတာပါဆရာကြီးဟုတ်ဟုတ်တယ်နောက်ဆုံးပဲဆရာကြီးအဲ့ဒါလေးဝါဝါတာဝါဝါဖို့လည်းကျွန်တော်တို့စူးစမ်းတယ်ဟုတ်ကျက်စီကျင်တာကျွန်တော်တို့ကဟုတ်ကျောင်းလည်းစူးစမ်းကြည့်ပါသေးတယ်ဆရာဟိုကျွန်တော်တို့မပေးခင်မှာကျွန်တော် edit လုပ်မှာပဲအဲ့တော့ဖြတ်ပြလိုက်မှာအိစာလေးဟုတ်ဘလို့မှမရဘူးဝါဒနာပြီးလုပ်လိုက်အဲ့ဒါလည်းဝါဖို့ကျွန်တော်တို့စူးစမ်းကြသေးတယ်စူးစမ်းကြသေးတယ်ဟုတ်ကဲဆိုဆရာကြီးဆက်ပါမယ်နော်ကျွန်တော်အဲ့တော့အခုကတော့ဆရာကြီးဆရာမကြီးရေတမနယ်လုံးလေးလာခဲ့တဲ့အခါမှာပြင်ပြလက်ခံရတဲ့လေးလာခဲ့တယ်ခေါနာဆရာမကလည်းပြောဒီ teacher ခိုက်ခဲ့ချိန်ဆက်မှုတွေကိုလည်းဆရာကြီးဆရာမကြီးနဲ့အတူလေ့လာခဲ့ပြီးဖြစ်ပါတယ်အဲ့ဒီခါကျတော့အခုဒီကျွန်တော်နဲ့ဆွေးနွေးရတဲ့ပိုင်းမှာဒီပုံသင်ခန်းစာမှာစုထဏနဲ့သင်ခန်းစာမှာတင်ကြားသင်မှုရဲ့သင်ပြန်လက္ခဏာရက်တွေကိုကျောင်းသားတယောက်ရဲ့အနေနဲ့ကိုယ်ကိုယ်၌ကနေပြီးတော့ဝန်ခံစားပြီးတော့လေ့လာမှာဖြစ်ပါတယ်အဲ့ဒီခါမှာဆရာမတွေဟာသင်ခန်းစာမှာကျောင်းသားတွေဘယ်လိုသင်ယူလဲအဲ့လိုသင်ယူတဲ့အခါမှာအခက်ခဲတွေရောဘာတွေရှိနိုင်လဲဆိုတာကိုကောင်းစွာနားလည်သဘောပေါက်ဖို့ကျွန်တော်တို့ဆရာမတွေတကယ်ကိုအရေးကြီးပါတယ်ဒါကြောင့်မို့လို့ကျွန်တော်တို့ဒီလိုတက်ရောက်လာတဲ့ဆရာကြီးဆရာမကြီးတွေကိုနှိုက်ကစတုထာတန်းအကြောင်းသားအကြောင်းသူတွေအသွင်နဲ့ဝင်ပြီးတော့ပါဝင်ပြီးတော့လေ့လာရမှာဖြစ်ပါတယ်။ဒါကြောင့်မို့လို့ကျွန်တော်တို့အခုသင်ခန်းစာတစ်ခုကိုထပ်ပြီးတော့လေ့လာပါမယ်။ဆရာကြီးဆရာမကြီးတို့ရဲ့အဲ teacher guide စာမျက်နှာ38မှာ
HIV AIDS vaccine ရှိပါတယ်အဲ့ဒီသင်ခန်းစာလေးကိုကြည့်လိုက်ပါစာသင်ချက်3ချိန်ရှိပါတယ်အဲ့ဒီစာသင်ချက်3ချိန်စလုံးကိုမြန်မြန်လေးဖတ်လိုက်ပါကျွန်တော်အချိန်ဘယ်လောက်ပြီးရင်အဆင်ပြေမလဲခင်ဗျခင်ဗျတမင်းတော့မရနိုင်ဘူးတဲ့နော်ဟုတ်ကဲ့ဟုတ်ကဲ့ကြိုက်ဟာခုနဖတ်ခဲ့ပြီဆိုတော့3မိနစ်လောက်ဆိုသုံးမိနစ်လောက်ဆိုရင်ရမယ်နော်ဟာဟာပြီးလို့ရှင်တော့အဲ့ဒါကိုဆီယမကနေပြီးရခရုတီချင်းပုံစံနဲ့တင်ပြပေးမှာဖြစ်ပါတယ်ဟာEducation Channel